ဘာသာရေးနိုင်ငံရေးလဝဲကျွန်တော်ဒီနေ့ဆွေးနွေးခြင်းနဲ့ဘာသာမဲတီကာအပိုင်းကဘာသာရေးရေနိုင်ငံရေးအလားတူလဝဲဒီသုံးခုဘယ်လိုချိတ်ဆက်လို့ရလဲဆိုတာကိုကျွန်တော်ဆွေးနွေးခြင်းနဲ့ဟာလို့ဆွေးနွေးခြင်းရတာလဲဆိုတော့ကျွန်တော်တို့ group ထဲမှာဆိုလို့ရှိရင်ကျွန်တော်များသောအားဖြင့်တွေ့ရတတ်တာက3မျိုးနဲ့4မျိုးကြားရှိတယ်ပေါ့နော်နံပါတ်1အမျိုးအစားကတော့ဒါဒီဟိုမနေ့တနေ့ကမှဘာသာရေးကိုစွန့်ပယ်လာတာမျိုးဒါမှမဟုတ်လို့ရှိရင်လည်းဘာသာရေးကိုစွန့်ပယ်ဖို့အတွက်အစာပြုတ်လာတဲ့လူငယ်တွေဒါမှမဟုတ်လည်းလူကြီးပိုင်းတိုင်းဖြစ်ဖြစ်မှာဆိုဘာသာမဲ့အစ်စ်လေးလို့ပြောရင်လည်းပြောပေါ့နော်ဒါမှမဟုတ်လည်းဘာသာမဲ့ဖြစ်ခါနီလို့ပြောရင်ပြောပေါ့ဆိုလိုတာကတော့ဒီဘာသာမဲ့ဆိုတဲ့ title ကို proud ဖြစ်ခါစားရှိတဲ့လူဒါမှမဟုတ်လို့ရှိရင်ဒါကြီးကိုဟိုအရင်ထူးဆန်းတဲ့အရာတစ်ခုလို့မြင်နေတဲ့အုပ်စုပေါ့နော်ဆိုအဲ့ဒီအဖွဲ့ရဲ့အဲ့ဒီအုပ်စုရဲ့ဝိတ္တသာထူးသဖြင့်အဲ့ဒါဘာသာရေးနဲ့ပတ်သက်ရင်ဟိုဘာသာရေးဆိုတာနဲ့မုန်းနေဘာသာရေးဆိုတာနဲ့တိုက်ခိုက်တယ်ဝေဖန်နေဒီလိုမျိုးဝိတ္တသာတွေရှိရပေါ့ဆိုဘာသာရေးတွေမကောက်ဘူးတခါတလေဆိုလို့ရှိရင်ဒါဘာသာရေးသမားတွေကိုပါဝေဖန်တာမျိုးတွေရှိဆိုလိုတာကဟိုအစုံရောက်ဘာသာရေးသမားနဲ့တာမန်ကိုးကွယ်တဲ့ဘာသာရေးသမားနဲ့မတူပြန်ဘူးလေဆိုအဲ့ဒါကိုပါတို့ကဟိုအတိမတ်မပြုတ်တော့ဘဲနဲ့ဘာသာရေးကိုးကွယ်လိုက်တာနဲ့အတိဉဏ်နေပါသလိုလိုဟိုစသဖြင့်အယူအဆမျိုးတွေရှိရဲ့အုပ်စုတစ်စုရှိရဲ့ပေါ့ဆိုနောက်တစ်စုကကျတော့ဒီတိတ်ပံဒါမှမဟုတ်လို့ရှိရင်လည်းတက်ဆိုင်ရာဘာသာရေးတစ်ခုခုကိုကျွမ်းကျင်ပြီးတော့ဘာသာမဲ့လာတဲ့အင်အားစု maybe တော်သူ geography ဖြစ်ရင်ဖြစ်မယ်ဟို neuroscience ဘက်ကဖြစ်ရင်ဖြစ်မယ်သက်ဆိုင်ရာ major ပေါ့နော်ဒီသိပ္ပံပေါ်အခြေခံနဲ့ research ပေါ်အခြေခံနဲ့ဘာသာရက်တစ်ခုခုရဲ့နောက်ကွယ်ကနေလာတဲ့လူတွေပေါ့ဆိုဒီလူတွေကလည်းသူတို့ရဲ့သက်ဆိုင်ရာဘာသာရက်ပေါ်အခြေခံပြီးတော့ဘာသာရေးပေါ်ကိုစမ်းကျင်တာမျိုးရှိဥပမာအဖြစ်ဆိုလို့ရှိရင်ဟိုကဘာကြီးဖြစ်ခဲ့တာဘယ်နှခုနှစ်ရှိပြီပေါ့နော်ဟိုဒီဘာသာတရားတွေဖြစ်ဒီမူကဘယ်နှခုနှစ်ပဲရှိသေးတယ်စသဖြင့်ပေါ့လေဒီလိုမျိုးသိပ္ပံနီးကြအချက်အလက်နဲ့ပြောတာဒါကတော့ရုပ်ဝါဒဆန်တယ်ဘယ်လိုပြောလို့ရတယ်ဒါပေမဲ့အလုံးစုံရုပ်ဝါဒဆန်တာမျိုးဟုတ်သေးဘူးတတိယအမျိုးအစားကျတော့ဒီလက်ဝဲ community လို့ပြောရမလားဒီဘူရအဖြစ်ဟိုလက်ဝဲကိုမှအသေးစိတ်ပြန်ပြောရင်တော့ဒါ Stalinist ဆိုပြောလို့ရမယ်ဆိုလိုတာကအာဏာရှင်လက်ဝဲတွေပေါ့နော်ဒါတော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းတွေ့ကြုံခဲ့ပူပါတယ်မြန်မာနိုင်ငံမှာတော့ဘာသာမဲ့ community တော့မဟုတ်ဘဲနဲ့ဟိုမြန်မာနိုင်ငံရဲ့ socialist ဆိုတဲ့ခေါင်းစဉ်အောက်ကနေဗုဒ္ဓဘာသာအသားပေးတဲ့နိုင်ငံတို့ကြီးပေါ့နော်ဥနေဝင်တို့ဆိုပြီးပေါ့ဒါပေမဲ့ကဘာနဲ့ပြန်ချင်းပြောလို့ရှိရင်ကျတော့ဒါကဘာသာရေးကိုအစိုးရကိုယ်တိုင်ကဝေဖန်တိုက်ခိုက်ပြီးတော့အဆုံးတက်ပြီးဟိုကြိုးစားတဲ့အထက်နေရှိခဲ့ဘူးတယ်ဥပမာဆိုလို့ရှိရင်ကျွန်တော် personally သဘောကျတယ်ဒါပေမဲ့အောင်မြင်နိုင်တဲ့နည်းလမ်းလို့ကျွန်တော်မထင်ဘူးအဲ့ဒါကဘာလဲဆိုတာတူရကီရဲ့ဖခင်လို့ပြောလို့ရတယ်ကျွန်တော် Mustafa Kemal Atatürk ဆိုတော့ဆိုသူဆိုလို့ရှိရင်လည်းဒီ approach ကိုသွားတယ်ဒါပေမဲ့သူကိုယ်တိုင်ကတော့ community မဟုတ်ဘူးဒါပေမဲ့သူ့ကိုထောက်ပံ့ပြီးတော့အားပေးတဲ့အင်အားစုတွေမှသာလီနင်ရထားတဲ့အဆုံးအပါတယ်လက်နက်တွေပေးတယ်အယူဝါဒဆိုင်ရာအပိထောက်ခံမှုတွေရှိခဲ့အလားတူပဲဆိုဗီယက်ယူနီယံမှာဆိုလို့ရှိရင်စတာလင်ခေတ်မှာချက်ချောင်းတွေကိုဖျက်သိမ်းတယ်ပလီတွေကိုဖျက်သိမ်းတယ်ဗုဒ္ဓဘာသာဘုန်းကြီးကျောင်းတွေကိုဖျက်သိမ်းတယ်ထူးထူးဖြင့်တော့Orthodox Church ကြောင်းနေပေါ့နော်ဒီသူတို့နိုင်ငံသူတို့ဤပြင်မှာ Orthodoxy ကခေတ်စားတဲ့ကာလ Orthodoxy ကဇာဗီရင်ရဲ့ထောက်ပံ့မှုကိုရခဲ့တဲ့ကာလဖြစ်တဲ့အတွက်ကြောင့်သူတို့ကပိုဖိနေခံရတယ်ပေါ့ဒါပေမဲ့ Orthodoxy ဟာပျက်စီးသွားလားလို့ပြောရင်ပျက်စီးသွားခဲ့ဆက်လက်ရပ်တည်တယ်အလားတူပဲ Vietnam မှာလည်းဒီသဘောတရားပဲဗုဒ္ဓဘာသာခွန်ကြီးတွေကိုဖိနှိပ်တယ်တိုက်ခိုက်တယ်ချိန်မုံမှုကြိုးစားတယ်ဒါပေမဲ့ဗုဒ္ဓဘာသာဗီယက်နမ်ကနေမပြောက်သွားခဲ့အလားတူပဲတရုတ်ပြည်မှာလည်းဟိုနီးတူပါပဲ
ယဉ်ကျေးမှုတော်လှန်ရေးဆိုတဲ့နောက်ကနေဘာသာရေးယဉ်ကျေးမှုစာရတွေကိုဖျက်ဆီးပြဖို့သူတို့စူးစမ်းတယ်အစိုးရကနေပြီးတော့ဦးစီးပြီးစူးစမ်းတယ်ပေါ့ဗျာဒါပေမဲ့မအောင်မြင်ခဲ့ကြဘူးဒါကဘာလို့ပြနေရလဲဆိုတော့တမိုင်းအချက်လက်အရအစိုးရကနေပြီးတော့ဦးစီးပြီးတော့ဘာသာရေးကိုမရရတဲ့ဤမဖြစ်ဖြစ်တဲ့ဤအကြမ်းဖက်တဲ့ဤကိုပါအသုံးပြုပြီးတော့တိုက်ခိုက်တဲ့အခါမှာဘယ်တော့မှမအောင်မြင်ဘူးဆိုတာကိုပြတယ်။ဘာလို့လဲဆိုတော့လူတို့ကိုယ်တိုင်ကဒီသဘောတရားကိုလက်ခံရင်ကြည်လို့မဟုတ်ဘူးဆိုတာပေါ့။နံပါတ်4အမျိုးအစားကျတော့လက်ဝဲထဲမှာပဲလက်ဝဲရင်းပေါ့နော်လက်ဝဲရင်းတဲ့လူတွေထဲမှာပဲဘာသာရေးကိုမဝေဖန်သင့်ဘူးဘာသာရေးကိုဝေဖန်လို့ရှိရင်တို့ဒီနိုင်ငံရေးဆိုင်ရာစုဝေးမှုတွေမှာပြဿနာရှိနိုင်တယ်ပေါ့ဒီလိုမျိုးယူဆရှိတယ်လို့ရှိတယ်ဒါကကျွန်တော်တို့ရေးအရာတက်တဲ့လူမျိုးစုလူမျိုးစုဆိုတာ sorry လူအမျိုးအစားတွေပေါ့နော်အင်အားစုအမျိုးအစားတွေပေါ့ဥမာဖမရရဆိုလို့ရှိရင်ကျွန်တော်ဖမပြီးတော့ဆိုရင်ဒီဒေတာတစ်ခုမှမီးလောင်တာလားမသိဘူးအဲ့ဒါပတ်သက်လို့ပထမဆုံးအုပ်စုကတယောက်ကဘာပြောလဲဆိုတော့อ๋อดีว่าบ่ sorry จนไอ้คอนเทสต์นี้เนี่ยเปลี่ยนเผยออกไล่มาทีนึงไอ้คอนเทสต์มาตัวไอ้ data ตะคู่มามีหลောင်น่ะป่ะเนาะมีหลောင်เนาะไอ้อันเนี่ยปะทะลุตะดิ้งอินเทอร์วิวขึ้นมาเลยไอ้มีหลောင်น่ะโหคันแก้ยาได้ตู้ไอ้มีหลောင်มีหลောင်ตัวดาโหเห็นแก้ยาได้หลูอ่ะโหไม่รู้จะบอกไงโหพยาหลูรอลูกเผยไล่ตาမျိုးทีนึงไอ้หลูမျိုးหาโหဒီပထမအင်အားစုပေါ့နော်ဘာသာရေးမုံတဲ့အင်အားစုပေါ့ဘာသာရေးဆိုတာ ਨੇ ဆဲမယ်ဆိုရင်အင်အားစုကရှယ်ထားတယ်ပေါ့နော်ရှယ်ပြီးတော့ဒီဟာကဘယ်လိုမျိုးဟိုပရိုဂရမ်လဲတီမှုအမားဖြစ်ပါတယ်ပေါ့စသဖြင့်သူရှယ်ထားတယ်ဒါပိန်းနေပေါ့ဗျာသူရေးထားတဲ့သဘောကိုကျွန်တော်မှတ်မိတယ်လို့ပြောရလို့ရှိရင်ဒီမှာပိန်းနေညံနေနေပေါ့သူကအဲ့လိုရေးထားတယ်တစ်ဖက်ကကျတော့ဒီနောက်ဆုံး version ပေါ့နော်နောက်ဆုံးအမျိုးအစားဒီလက်ဝဲရင်းနဲ့အမျိုးအစားပေါ့အဲ့ဒါဒီလူတွေကဟိုပြီလိုမီးလောင်သွားတာဘာသာရေးရောက်ဆိုတာထက်သူတို့ရဲ့စိတ်ကိုသူတို့ဖြည့်သိမ့်ဖို့ဆိုတဲ့ဟာမျိုးနဲ့တော့ reason ပြန်ပြီးတယ်ပေါ့ဆိုဒီနှစ်ခုလုံးကတော့နှစ်ခုကတော့အခုနောက်တစ်ခုကတော့ဗလာသလန်တန်သလန်သွားနေပြီပေါ့လေဒါပေမဲ့တကယ်တမ်းပြောရင်တော့နှစ်ခုလုံးကကျွန်တော်အမြင်ရတော့reactionary လို့အင်္ဂလိပ်လိုခေါ်ကြတဲ့အခွင့်အရေးသမားဆန်ဆန်ဖောက်ပြန်ရေးဆန်ဆန်ဟိုပြောမှဆိုလို့ရှိရင်တော့ဟိုတင်းပြည့်ချက်ပြည့်တဲ့ analysis တွေမဟုတ်ဘူးလို့ကျွန်တော်မြင်နေပေါ့ပထမဆုံးအမျိုးအစားကကျတော့ဘာသာရေးနဲ့ပတ်သက်လို့ရှိရင်အမြင်နဲ့ဟိုရန်ဆောင်တာမျိုးအခုနောက်လို case မှာဆိုလို့ရှိရင်ဒါဒီလူဟာသူ့အိမ်မီးလောင်သွားတဲ့အတွက်ကြောင့်ဒီလူဟာ victim ဖြစ်တယ်ပေါ့ဆိုအ ਨੇ ဆုံးဒီလူအတွက်ကျွန်တော်တို့ကကိုချင်းစာတရားရှိတဲ့အနေနဲ့သူ့အနေသူဘာသာရေးကိုပဲအားကိုးသည်ဖြစ်စေမကိုးသည်ဖြစ်စေကျွန်တော်တို့အနေနဲ့ဘာမှဝေဖန်စရာမလိုဘူးလို့ကျွန်တော်မြင်တယ်ဒါကတော့ဟိုကိုချင်းစာအစိတ်ကိုအခြေခံပြီးပြောတာပေါ့လေလူဆိုတာဘလို့လူပဲဖြစ်ဖြစ်ကိုရှာထားတဲ့ငွေတွေကိုရှာထားတဲ့စည်းစိမ်တွေကုန်ဆုံးသွားရင်တော့ကိုရှိမှနေဆုံရှုံလိုက်ရရင်တော့အစိမ်းမကောင်းဖြစ်ကြပါဒီဟာကိုကျွန်တော်ကကိုချင်းစာတရားထားပြဖို့လိုတာပေါ့ဒါကတော့ဒီပထမအမျိုးအစားရဲ့ပြဿနာပေါ့နော်ကိုချင်းစာစိတ်မရှိတော့တာပေါ့သူတို့အဓိကဟိုအချက်အလက်တွေကိုပဲသူတို့ကြည့်တဲ့အခါပြဿနာတက်လာဒီနောက်တစ်ဖက်ကကျတော့ဗာအခုနကဒီလူတွေဟာတိတယ်ပေါ့နော်တိရဲ့နဲ့သူတို့ကသူတို့ဖြေသိမ့်တာပါဆိုတော့ဖြေမျိုးပြောတဲ့အင်အားစုဘူးအားရဲ့ပြဿနာကကျတော့ဟိုလက်ဝဲ theory ရပြောရင်တော့ဒါသူတို့လူထုနောက်ဆွဲပေါ့နော်အခွင့်အရေးသမားလို့ပြောလို့ရတယ်။ဘာလို့ဆိုတော့ဒီလူနဲ့စန့်ကျင်ပြီးတော့ပြောဖို့ကိုကြောက်ပြီးတော့ထိတ်တိုက်မတွေ့တော့တဲ့ပြဿနာ။ဒီလူဖြေသိမ့်တဲ့အတွေ့ဆိုတာမှန်တယ်ဒါပေမဲ့ဒီဖြေသိမ့်တဲ့အတွေးဟာဒီ context မှာတော့မှန်ကောင်းမှန်လိမ့်မယ်ဒါပေမဲ့ဒီလိုအလားတူ context တွေမှာပြဿနာရှိတာမျိုးတွေရှိနိုင်တယ်ဥပမာမြန်မာမှာစစ်အာဏာရှင်လောက်အောင်ကြတာဝင်ကြွေးမဟုတ်ဘူးဆိုတာမျိုးကျွန်တော်တို့ကပြောမှဖြစ်မှာဒါအခုနောက် case လိုမျိုးပဲ
လူတွေကဝေကြွေးကြောင်ဖြစ်စေဝေကြွေးရှိကြရှိတီချောင်ဖြစ်စေမရှိတီချောင်ဖြစ်စေအာနာရှင်ရဲ့လက်အောက်မှာဖိနှိပ်ခံနေရတာဒါဟာအရှိတရားအဲ့ဒါကိုလည်းတီးကြတယ်ဒါပေမဲ့မတွန်းလှန်နိုင်တဲ့အခါဝေကြွေးဆိုတဲ့စကားလုံးကိုတုံးပြီးတော့ဖြေသိမ့်တယ်အတူဒီသရုပ်သားမြောက်အမျိုးအစားလူပြောထားတဲ့အတိုင်းကျွန်တော်တို့ကပြန်ပြီးတော့ဒီအချိန်ဒီမှာပြန်သုံးသပ်လို့ရှိရင်ဒီအစိုးရအောက်မှာဖိနှိပ်ခံရတာဟာဝေကြွေးကြောင်လို့ပြောရတဲ့လူတွေဟာတည့်ရက်နဲ့သူတို့ကိုယ်သူတို့ဖြည့်သိမ့်တာဖြစ်တဲ့အတွက်အကြောင်းလက်ခံပေးရမယ်ဆိုတဲ့အထွေမျိုးဖြစ်သွားတယ်။အဲ့ဒါလောက်အခွင့်အရေးသမားဆန်ပြီးအောက်တန်းကြတာမရှိတော့ဘူး။ကျွန်တော်အနေနဲ့ကလူတွေကိုအသိပေးရမယ်။ဒါပေမဲ့ရန်လူတဲ့နည်းနဲ့မဟုတ်စီးယုံတဲ့နည်းနဲ့အသိပေးရမယ်။ငါတို့ကိုဖိနှိပ်နေတာဝေကြွေးကြောင်မဟုတ်ဘူး။ဒီအင်အားစုဒီစနစ်နဲ့အဖွဲ့စည်းရဲ့အာဏာကိုမတရားလိုချင်မှုဥစ္စာစုဆောင်မှုအတင်းအာမဖိနစ်ချုပ်ချယ်မှုဒီလိုအကြောင်းအရာတွေကြောင့်မတို့ကဖိနစ်ခံနေရတယ်ဒါဒီကိုမတို့အနေနဲ့တွန်းလှန်မှသာရမယ်ဆိုတာမျိုး analysis ရောက်တဲ့အနေအထားအထိကျွန်တော်တို့ကဆွဲဆောင်ရမယ်ရန်သွားရှာလို့မရဆိုဒီမှာနေကျွန်တော်ကဒီပထမအဦးဆုံးအမျိုးအစားကိုလည်းကျွန်တော်ပယ်ဖြတ်တယ်လို့ပြောလို့ရတယ်ဒီစရုံးထားမြောက်အမျိုးအစားဖြစ်တဲ့ဖြည့်သိမ့်တဲ့ဟာကိုထားလိုက်ပါဆိုတာမျိုးဒီခွင်ရင်းသမားစိတ်ဓာတ်ကိုလည်းကျွန်တော်တို့ပယ်ဖြောက်ပြီးသားဖြစ်သွားတယ်ဒီဒုတိယအမျိုးအစားကတော့ကျွန်တော်တို့သိပြောစရာတော့မလိုဒါကတော့တို့မိချာနဲ့တို့ကတော့တို့ဘာသာရပ်ဆိုင်ရာအဆင်ပြေတယ်ဒါပေမဲ့သူတို့ရဲ့ပြဿနာကရုပ်ဝါဒမဆန်သေးဘူးရုပ်ဝါဒ not enough ပေါ့နော်မဖြစ်သေးဘူးတတိယမျိုးစားကတော့ရှင်းတယ်ကျွန်တော်ခုနသူတို့အကြောင်းကိုပြောရင်းနဲ့ဘယ်သူတို့ရဲ့ပြဿနာကိုကျွန်တော်ပြောခဲ့ပြီးပေါ့နော်အစိုးရဦးစီးတဲ့အာဏာရှင်ဆန်တဲ့အစိုးရဦးစီးတဲ့ဘာသာရေးကိုဆန့်ကျင်တဲ့လှုပ်ရှားမှုတိုင်းဟာကြာရှုံးနေတာကိုကြည်ချင်းအဖြစ်ဒီဟာကတမိုင်းရှူတောင်အရာဖြစ်စေတမိုင်းဘောကနေပြီးတော့တင်ငင်းစာယူပြီးအနေထားနဲ့ဖြစ်စေတုံးတက်ရလို့ရှင်အလုံးမဖြစ်ခဲ့ဘူးဆိုတော့ဒါအရှိတရားပဲဆိုတော့ကျွန်တော်တို့ကမတူညီတဲ့နည်းတစ်ခုနဲ့ကျွန်တော်တို့ကရွေလျားဖို့စူးစမ်းရမယ်ပေါ့ဆိုတော့ကျွန်တော်တူးတဲ့ရဲ့အမြင်ကျွန်တော်ဦးစီးပြီးတော့အဓိကထားပြီးရေးနေတဲ့ဗာမီ ATS ကအဓိကသွားရှင်နေတဲ့ approach ကတော့ရှင်းတယ်ဘာသာရေးဟာအရှိတရားဖြစ်တယ်အထူးသဖြင့်မြန်မာလူပေါင်းအဖွဲ့အစည်းနဲ့ပတ်သက်လို့ရှိရင်ဘာသာရေးဟာအတွင်းကြက်ကြက်နှဆိုင်စွာခြေကုပ်ယူပြီးသားဖြစ်နေတယ်ဒါကမြန်မာလူအဖွဲ့အစည်းလို့ပြောတဲ့အနေထားမှာဒါဗုဒ္ဓဘာသာလည်းပါတယ်ဟိန္ဒူလည်းပါတယ်ခရစ်ယာန်လည်းပါတယ်အစ္စလာမ်လည်းပါတယ်သက်ဆိုင်ရာဌာနေမှာရှိတဲ့ဌာနေတိုင်းသားတွေဌာနေလူမျိုးစုတွေမှာရှိတဲ့ရိုးရာဓလေ့တွေဒါတွေလည်းပါပြီးသားပဲဆိုဒါတွေကိုကျွန်တော်တို့ဘလို့တိုက်ထုတ်လဲတိုက်ထုတ်တယ်ဆိုတဲ့အခါမှာကျွန်တော်တို့ကအမြဲတမ်းစန့်ကျင်နေကြမလို့ဘူးပေါ့တခါဒီအမျိုးသမီးတက်ကြွလို့ရှာသူအမတယောက်သူကောက်မှာရေးထားတာကျွန်တော်မြင်မိတယ်သူကတော့ celebrity ဆိုတော့ကျွန်တော်နာမည်ထည့်ပြောလို့ရမယ်ထင်ပါတယ်မမဦးဆိုတဲ့အမသူရေးထားတာကတော့သူ့ရဲ့အဖေကဒီ religious reformer ပေါ့နော်ဘာသာရေးကိုပြုပြင်ပြောင်းလဲတဲ့လူတယောက်ဖြစ်တယ်အဲ့အတွက်ကြောင့်သူဂုံယူရဲပေါ့ဆိုအဲ့ content လေးကိုကျွန်တော်တော်တော်လေးသဘောကျတယ်နောက်ထပ်သူ့ရဲ့ content တစ်ခုထပ်ရေးလာတယ်ဟုတ်ပါလဲဆိုတော့ဒီကျွန်တော်အတိအကျတော့မှတ်မိတော့ဘူးဒါပေမဲ့သူဆိုလိုရင်းကပါလဲဆိုတော့ဒီလူအဖွဲ့ကြီးကလက်ခံလောက်တဲ့အနေအထားအထီကိုသာကျွန်တော်ကဟိုပြောရမယ်ပေါ့နော် reform တွေကိုစူးစမ်းရမယ်ဆိုတော့သူပြောထားတယ်အဲ့ဟာကိုတခြားဒီအမျိုးသမီးတယောက်လို့ရှာသူနောက်တစ်ယောက်ကပဲဆန့်ကျင်နေတာဟာလေပေါ့နော်ဆိုလိုတာကဒီဘောင်ထဲကနေပြီးတော့ပဲသူများကြိုက်တာလုပ်နေငါတို့ကဘာလုပ်ရမှာလဲပေါ့ဒါ revolutionary မဟုတ်ဘူးဆိုပြီးတော့ပြန်ရေးတယ်အဲ့တယောက်ကတော့ဟိုနာမည်ကြီးမဟုတ်ဘူးဟို influencer မဟုတ်တဲ့တဲ့ကျွန်တော်နာမည်တက်မပြောတော့ဘူးပေါ့ဒါပေမဲ့ကျွန်တော်ဒီမှာဝေဖန်ချင်တာကသူ့ရဲ့ analysis ပေါ့နော်သူပြောချင်တာကလူလူလက်ခံလောက်တဲ့အနေအထားအထိပဲသွားတာဟာ revolutionary မဟုတ်ဘူးလို့ပြောတယ်
အဲ့ဆိုသူပြောတဲ့ဟာကိုကျွန်တော်တို့ကောက်ချက်ချလို့ရှိရင်လူတို့လက်မခံနိုင်တာကြီးကိုယုံနာ revolutionary လို့ပြောနေတဲ့သဘောဖြစ်သွားသလားပေါ့ဘူလီယန်ဆန်ဆန်တွေးလို့ရှိရင်ပေါ့လေဒါပေမဲ့ဟိုလောကကြီးကတော့ဘူလီယန်ဆန်နေတာတော့မဟုတ်ဘူးပေါ့တစ်ခါတလေတော့ fuzzy logic တွေလည်းရှိတတ်တယ်ဒါပေမဲ့ဟိုရေဘူးရအဖြစ်စဉ်းစားရင်သူပြောလိုက်တဲ့ဟာကိုကျွန်တော်တို့ဘူလီယန်ဆန်ဆန်နော့ခံလိုက်လို့ရှိရင်အဲ့လိုဖြစ်သွားတယ်ပေါ့ကျွန်တော်အတွေ့အကြုံတစ်ခုကျွန်တော်ရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီ PFLP ပေါ့နော် Palestinian Front Liberation မှာလှုပ်ရှားမှုတွေရှုပ်လုပ်ခဲ့ကြတယ်သူတို့ဘာလုပ်ခဲ့ကြလဲဆိုတော့ဆိုဒါတော့ context အနေနဲ့ပြန်ပြောရင်ပိုလွယ်လိမ့်မယ်ထင်တယ်ဆို PFLP ဆိုတာကတော့ဒါဒီ Palestine လက်ဝဲအင်အားစုတစ်ခုပေါ့နော်တိုးတက်တဲ့အင်အားစုပေါ့so palestine တက်ကြွလှူရှားသူ palestine တော်လိုင်းသမားလို့ပြောလို့ရှိရင်လူတော်များဒီဟိုအလောက်ပကားဆိုပြီးអော်တဲ့ဒီဖာသာရေးအခြေခံနဲ့တော်လိုင်းသမားရေဖာသာရေးအစွန်းရောက်ရေအဲ့အမျိုးအစားတွေပဲသူတို့မြင်ရတယ်ပေါ့ AK-47 ကင်ပြီးတော့အဲ့လိုမျိုးလူတွေပေါ့နော်ဒါတွေပဲသူတို့မြင်ကြတယ်ဒါပေမဲ့ PFLP ကတော့ Hamas နဲ့မတူဘူးဗျ Hamas ကဟုတ်တယ်ကျွန်တော်တို့တော်တော်များများမြင်ကြတဲ့အထင်ကြီးတဲ့အတိုင်းဘာသာရေးအစွန်းရောက်တယ် Fascism နဲ့ဖိုဝါဒကြီးစိုးတယ်မျိုးသမီးတွေကိုဖိနှိပ်ဆက်ဆံတာမျိုးရှိတယ်ဘာသာရေးတယူတန်တယ်တခြားဘာသာရေးလူနည်းစုတွေကိုဝေဖန်တယ်တိုက်ခိုက်တယ်ဖိနှိပ်တယ်အနိုင်ကျင့်တယ်အဲ့ဒီတည်းမကသေးဘူးသူတို့ကိုယ်တိုင်အစိုးရဖြစ်တဲ့အစိုးရအနေနဲ့ရက်တည်နေတဲ့ဒေတာမှာဆိုရင်သူတို့ရှိသူတို့လောက်မှနေတဲ့ပြည်သူလူထုကအစတနက်နဲ့ပြစ်ပြီးတော့ဆန္ဒပြပွဲတွေကိုဖြိုခွင်းတာမျိုးတွေအထိလုပ်ခဲ့ဘူးလေလုပ်လဲလုပ်နေစဲပဲဆိုလိုတာကဒီ Israeli State နဲ့သူတို့နဲ့ဘာမှသိကွာတာမရှိဘူး PFLP ကကျတော့အဲ့လိုမဟုတ်ခဲ့ဘူးသူက secular ဖြစ်တယ်ဆိုလိုတာကဘာသာရေးပေါ်လုံးဝမှအခြေမခံခဲ့ဘူးသူရဲ့လှုပ်ရှားမှုပန်းနိုင်ရာတစ်ခုတည်းပဲပါလက်စတိုင်းဒေသလွတ်မြောက်ရမယ်ဗဒုစီကလွတ်မြောက်ရမှာလေဇီယိုနစ်စ်တီရှိကနေကျွန်တော်တို့အာရဗ်တီတော်တော်များပြောသလိုဂျူးမုန်ဒီမဟုတ်အာရဗ်တီဟာပါလက်စတိုင်းကိစ္စကိုအားပေးထောက်ခံကြတယ်ဘာလို့လဲဆိုတော့ဂျူးမုန်ဒီရေးဘာသာရေးယူဝါဒတွေကြောင့်များသောအားဖြင့်ပေါ့99ရာခိုင်နှုန်းတော့မှန်လိုက်မယ်100ရာခိုင်နှုန်းတော့အာရဗ်ကတော့မတူညီတဲ့အမြင်ရှိကောင်းရှိလိမ့်မယ်PFLP ကအဲ့လိုမဟုတ်ဘူးသူတို့အတွက်ဂျူးနဲ့ဇီယိုနစ်စ်နဲ့ကွဲတယ်ဂျူးလည်းဟာဇီယိုနစ်စ်မဟုတ်အဲ့လိုမျိုးမတူညီတဲ့ဆန်လေးတွေနဲ့တိုးတက်ပြောင်းလဲတဲ့အမြင်တွေကြောင့် PFLP ကအတိုင်းအတာတစ်ခုကြီးအင်အားနေတယ်အခုနောက်ပိုင်းမှာဆိုရင်ပျောက်ဆုံးသွားတဲ့အနေအထားတည်ရှိတယ်ဘာလို့လဲဆိုတော့ဒီလိုတိုးတက်တဲ့အင်အားစုကို Israeli State ကပိုပြီးဖိနှိပ်တယ်ဘာလို့လဲဆိုတော့ဒါနိုင်ငံတကာထောက်ပံ့မှုရနိုင်တဲ့အဖွဲ့ဆိုတော့သူတို့သိတဲ့အတွက်ကြောင့်ဆိုဒီအဖွဲ့စည်းနဲ့ကျွန်တော်နဲ့ဟာဟိုနီနီကက်ကက်လှုပ်ဆောင်နေဘူးလားရှိဘူးလေအဲကျွန်တော်သူတို့ရှိရင်လေလေလာတင်ယူခဲ့ရတာကြီးအများကြီးရှိတယ်ပေါ့အဲတဲမှာဆိုလို့ရှိရင်သူတို့ဒီအမျိုးသမီးတက်ကြွလှူရှာမှုနဲ့ပတ်သက်ပြီးသူတို့လှုပ်ခဲ့ဘူးလားလေကျွန်တော်သွားအမှတ်ရဒါကကျွန်တော်ခုနဘာသာရေးပေါ်ကျွန်တော်မြင်တဲ့အမြင်ကိုကျွန်တော်ထောက်ပြချင်လို့ကျွန်ဟိုနီလန်တစ်ခုပေါ့ကဘာမှာတကယ်အလုပ်ဖြစ်နေတဲ့နီလန်ဆိုတာကိုကျွန်တော်ပြောချင်လို့ဥပမာဆောင်တဲ့သဘောပါဒီ PFLP ကသူတို့ရဲ့ပါတီခေါင်းဆောင်မှုပိုင်းမှာဒေတာအုပ်ချုပ်မှုပိုင်းမှာအမျိုးသမီးနဲ့အမျိုးသားကိုဒန်းတူသတ်မှတ်ဖို့ဒီသူတို့ဂျိုးပန်းခဲ့ကြတယ်ဆိုလိုတာကအမျိုးသားခေါင်းဆောင်50ရှိလို့ရှိရင်အမျိုးသမီးကောင်းဆောင်မြို့သမီးကိုယ်စလဲမြို့သားကိုယ်စလဲ50 ဒါမှမဟုတ်50 40ဒါမှမဟုတ် sorry 60 40ဒါမှမဟုတ် 40 60အဲ့ဝင်းကျင်မှာထားလို့ရအောင်ဒီတို့ကြိုးပမ်းခဲ့ကြဘူးတဲ့အဲ့ဒီအပြင်မှာဒီပါလက်စတိုင်းလိုဒေသမျိုးဟာအရန်ကိုစစ်တမ်းနေကြောင်ဟိုစင်းရဲတယ်မွေးတည်တယ်ငတ်မွကြတယ်အဲ့လိုဒေသမှာတိုးတက်တဲ့အမြင်တွေမရှိကြဘူးတော်တော်များမြို့သမီးဆိုလို့ရှိရင်အမှုကိစ္စလောက်တာမျိုးကလေးမွေးတာမျိုးဒီလောက်ကိုပဲ
ပြီးရင်လိန်ဆက်ဆံမှုလောက်အတွက်ပဲသူတို့အသုံးချကြတယ်အထူးသဖြင့်သူတို့ data မှာခြေခံတဲ့ဘာသာရေးအယူအဆကလည်းဒီဟာမျိုးပို့ပြီးအားပေးတယ်အဲ့ဒီအချိန်မှာ BFLP ကဘလို့ခွဲထွက်လာလဲဆိုတော့အမျိုးသမီးတိုက်ခိုက်သူတွေကိုသူတို့စတင်ပြီးတော့ train လုပ်လာတယ်ဒီနေရာမှာတချို့သောဖိုဝါဒီတွေကဗာပြောကြလဲဆိုတော့အမျိုးသမီးတိုက်ခိုက်သူဆိုတာထက်အမျိုးသမီးတွေဟာစေကူတို့စားသဖြစ်တော့နေပယ်ဒီမှာလုံရင်ပိုကောင်းနေရဲ့ပေါ့ပြောကြအဲ့ဟာကိုယ်တိုင်ကဒါ channel norms ဖြစ်နေရဲ့ဆိုတာမျိုးဒီ BFLP ကပထမဦးဆုံးအဲ့ data ဝင်ချင်မှာထောက်ပြခဲ့တဲ့အဖွဲ့အစည်းအဲ့လိုမျိုးထောက်ပြခဲ့တဲ့နေရာမှာဆိုရင်ဒါ Leila Khalek တို့ပါလို့ဆိုတာနာမည်ကြီးတယ်လို့ပြောလို့ရတယ်ဒီ Leila Khalek ဆိုတဲ့တယောက်အကြောင်းကလည်းကျွန်တော်တို့ဒီ Bambi ATS ကကျွန်တော်တင်ပူပါတယ်သူ့ရဲ့ quote တွေလည်းကျွန်တော်တင်ပူတယ်ဆိုဒီလီလာခါလကဘယ်လောက်ထိသူတို့ struggle လုပ်ခဲ့ဘူးလဲဆိုတော့မျိုးသမီးတွေအိမ်မူကိစ္စလုပ်ရမယ်ဆိုတော့ norms ကိုထိသူတို့ဖျက်ဆီးဖို့ကြိုးစားတယ်မျိုးသမီးတွေကကလေးပဲမွေးရမယ်လိန်ဆက်ဆံဖို့အတွက်ပဲအသုံးချခံရမယ်ဆိုတာမျိုးတွေကိုသူတို့ဖျက်ဆီးဖို့ကြိုးစားတယ်အလားတူပဲအိမ်မူကိစ္စကိုမျိုးသမီးပဲလုပ်ရမယ်ဆိုတာမျိုးသူတို့ဖျက်ဆီးဖို့ကြိုးစားတယ်အဲ့မှာဘာပြဿနာတက်လာလဲဆိုတော့အမျိုးသားပါတီဝင်တွေကအဲ့ဒီပြောင်းလဲမှုတွေကိုလုပ်ဖို့ဩစော်ဩတဲ့ကိစ္စတွေကိုကြောက်လာတယ်။ဆိုလိုတာကပါတီတွင်းမှာကိုတိုးတက်ပါတယ်လို့ပြောတဲ့ပါတီတွင်းမှာကိုတွန်းကန်မှုတွေရှိလာတယ်။အဲ့ဒီခါမှာသူတို့ကဘာလုပ်ရလဲဆိုတော့ကြားပြန်ချရတယ်။မဟုတ်လို့ရှိရင်သူတို့သွားကျင်တဲ့ပန်းနိုင်ကိုရောက်ဖို့နေနေတသားသူတို့သွားကျင်တဲ့ပန်းနိုင်ကြီးအကုန်လုံးကစိတ်ကူးရင်နဲ့ဆန်နေအနေနဲ့ပဲလေပေါ်မှာပျောက်သွားတော့မှာ။ဘာလို့လဲလူတို့ပါမလာဘူးနောက်အဲ့တော့လူတစ်ခါလေးကြလို့ရှိရင်ကျွန်တော်တို့ကလူဒူးနဲ့အဆက်မပြတ်အောင်ပြန်ညှိယူရတာရှိတယ်။ BFLP ကတကယ်တမ်းလည်းအဲ့ဒါကိုလုပ်ခဲ့တယ်။ဘာလုပ်ခဲ့လဲဆိုတော့ဒီအမျိုးသားတွေအနေနဲ့သူဖြစ်တော့ဟိုဒဲပြောရရင်တော့ဖိုဝါဒီဖြစ်နေသေးတဲ့ဒါမှမဟုတ်ဖိုဝါဒလွှမ်းမိုးမှုအတိုင်းအတာတစ်ခုတည်းရှိနေသေးတဲ့ပါတီဝင်တချို့အနေနဲ့တိုးတက်ပြောင်းတိုးတက်တဲ့အမြင်မှာဟိုအကန့်အသတ်ရှိနေသေးတဲ့လူတွေအနေနဲ့ဒီတွေ့တဲ့မှုတွေကိုမကြောက်တော့အောင်သူကကြားတစ်ခုချပေးတယ်ရေတို့သွားလို့ရမယ်ပြောင်းလဲမှုလေးပေါ့ရှေးရှေးဂိုးစေတို့တို့ဆက်ထားတယ်အင်းနီလန်းနဲ့သွားတယ်ကျွန်တော်ပြောချင်တာဒီမှာပေါ်ပြီပေါ့နော်ဒီဘာသာရေးနဲ့ပတ်သက်ရင်လည်းကျွန်တော်တို့အဲ့လိုမျိုး approach တွေရှိဖို့လိုအပ်တယ်ဘာသာရေးကိုပျောက်ပြတ်သွားဖို့ဖြက်စီးအောင်လုပ်မယ်ငါတို့ဘာသာရေးကိုအမြဲတမ်းဝေဖန်တိုက်ခိုက်မယ်ဆိုတာကမှန်ကန်တဲ့နီလန်းတော့မဟုတ်ဘူးအလားတူပဲဘာသာရေးကိုလုံးဝမဝေဖန်နဲ့ဘာသာရေးကိုဝေဖန်ရင်ငါတို့လူထုနဲ့လှမ်းဝေးသွားမယ်လို့ပြောတဲ့ခွန်ကြီးသမားတွေအနေနဲ့ကလည်းမှားတယ်။အဲ့လိုဆိုလို့ရှိရင်တကယ်လိုအပ်နေတဲ့ social justice တွေရှိလာမှာမဟုတ်ဘူး။ဘာလို့လဲဆိုတော့ဒီဘက်ခေတ်မှာရှိနေတဲ့ဖိုဝါဒတော်တော်များများပြီးရင်အလားတူဒီ LGBT တွေပေါ်ဖိနှိပ်တဲ့အယူအဆတော်တော်များများပြီးလို့ရှိရင်ကျွန်တော် delay ထုံနှံတော်တော်များတာဘာသာရေးစပေးဘာသာရေးကျမ်းဉာဏ်ဒီပုံမှာအခြေခံနေတာရှိတယ်ဥပမာနဲ့ဆောင်းပြီးပြီးလို့ရှိရင်အများကြီးရှိတယ်ဆိုအဲ့လိုဒီအဲ့လိုအခြေအနေမျိုးမှာတော့ကျွန်တော်တို့ကဝေဖန်ပိုင်းခြားဖို့လိုတယ်လိုရရင်တိုက်ခိုက်ဖို့လိုတယ်ဒါပေမဲ့အချိန်တိုင်းတိုက်ခိုက်နေဖို့မလိုအဲ့လိုတိုက်ခိုက်တဲ့အခါမှာလည်းကျွန်တော်တို့ကပါလဲဆိုတော့ဒီစာပေကဖိနှိပ်နေတဲ့လူအဖွဲ့အစည်းတစ်ခု maybe အမျိုးသမီးဖြစ်ကောင်းဖြစ်မယ် LGBT တွေဖြစ်ကောင်းဖြစ်မယ်အလုံသမားတွေဖြစ်ကောင်းဖြစ်မယ်သွေးနှောတွေဖြစ်ကောင်းဖြစ်မယ်အမျိုးသားတွေကောင်ဖြစ်ကောင်းဖြစ်နေနိုင်သေးတယ်ဘာသူမဆိုပေါ့ maybe disability ဖြစ်နေတဲ့လူတွေဖြစ်ကောင်းဖြစ်နိုင်တယ်ဆိုဘာသူမဆိုဖြစ်နိုင်တယ်ပေါ့နော်ဒီလူclass တစ်ခုကိုကျွန်တော်တို့ကဆွဲဆောင်ဖို့အတွက်ဘာသာရေးတို့တက်ခိုက်ဖို့လိုအပ်တယ် maybe ဟိုဇက်ဖြစ်ကောင်းဖြစ်နိုင်တယ်ဥမာကျွန်တော်ဇက်ကိစ္စနဲ့ပတ်သက်ရင်ဥမာပြောရရမျိုးရှိတယ်ကျွန်တော်အိန္ဒိယမှာဇက်နိုင်နေရှိတယ်ဒါလစ်ဒါလစ် movement ဆိုတာတော်တော်လေးကိုကြော်ကြားခဲ့တယ်
သူဖြစ်ရင်ဒါ Telugu တို့ Tamil တို့အဲ့လိုဒေတာနားတွေမှာဆိုပို့ပြီးတော့ကြော်ကြားတယ်တောင်ပိုင်းဒေတာတွေပေါ့ဥမာလူတော်များတိမဲ့ကိစ္စဆိုရင်ဒါဒေါက်တာအမ်ဘာဂါဒါဆိုမြန်မာတွေတော်များရင်းနှီးကြနိုင်မယ်ကျွန်တော်တို့ငငယ်တုန်းကဖတ်ဖူးကြပါလိမ့်မယ်ဗုဒ္ဓဝါဒပြဿနာများဆိုတာအရှင်အရိယဓမ္မဆိုတဲ့ကိုတော်အဖြူနိုင်ငံသားသားဘုန်းကြီးမြန်မာနိုင်ငံမှာဘုန်းကြီးလာဝတ်တာအရှင်ဥက္ကဋ္ဌလို့ရှိမှာဒါအရှင်ဥက္ကဋ္ဌဆိုတာလေလူတော်များတိကြပါပဲဟိုလူတွေလူဖြစ်နိုင်တယ်ပဲကြီးတဲ့အရှင်ဥက္ကဋ္ဌဘုန်းကြီးအောင်ဆိုင်ဆရာတော်ပေါ့community ဘုံကြီးလို့လည်းတော်တော်များတည်ကြတယ်။အာဟိုရုပ်ဝါဒဆန်တဲ့ဗုဒ္ဓဘာသာတစ်ခုမြန်မာနိုင်ငံမှာစတင်ပြီးတော့ချပေးခဲ့တာ။ချောက်ကွင်းရေတော်ဘုံနဲ့ပတ်သက်ပြီးတော့လူတွေတည်ကြတယ်သူ့။တရားဝါဒအတိုင်းဝိုင်းလည်းသူ့အရန်ကြောက်တယ်။ဝိနည်းစရာချထားတယ်။ထောင်ချဖို့ ठी လုပ်တယ်။သူ့ဆောင်တွေကိုဖျက်ဆီးဖို့လုပ်တယ်။ဆိုဒီဘုံကြီးရဲ့တပည့်ပေါ့နော်။သူကအိန္ဒိယမှာတရားဟောတဲ့အခါအိန္ဒိယနေပြီးတော့သူအမေရိကန်ကိုဆက်သွားပြီးတော့တရားခေါ်တယ်ပေါ့နော်အဲ့နောက်ပိုင်းတော့တင်းအစားနာမကြားတော့ကြားတယ်ဆိုလိုချင်တာကတော့အိန္ဒိယကိုသွားတဲ့အခါသူ့ဒေါက်တာအမ်ဘာကာကိုယ်တိုင်ဝန်ကြီးချုပ်ပေါ့နော်အိန္ဒိယရဲ့ဝန်ကြီးချုပ်ဒေါက်တာအမ်ဘာကာကိုယ်တိုင်ကသူ့ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့သူ့စုံစမ်းမေးမြန်းတာရှိဘူးတယ်ပေါ့အဲ့ဆောင်နဲ့ပတ်သက်ပြီးနာမည်ကြီးတယ်လို့ပြောချင်တာပါဆိုဒေါက်တာအမ်ဘာကာကတော့ဗုဒ္ဓဘာသာကိုဘာကြောင့်လေ့လာတာလဲဆိုတော့အိန္ဒိယမှာအဓိကဟိန္ဒူဘာသာကြီးစိုးတယ်ဗျဟိန္ဒူဘာသာကြီးစိုးတဲ့အခါအိဟိန္ဒူဘာသာရဲ့အခြေခံအားဖြင့်သူကဇတ်စနစ်ပေါ်အခြေခံတယ်ဒါလစ်တွေရှိမယ်ဇနိမ့်တွေရှိမယ်ဇမြင့်တွေရှိမယ်မျိုးဆက်တွေရှိကြတယ်ပေါ့မလားသူအချင်းဗဏ္ဍမျိုးအခြေဗဏ္ဍမျိုးစသဖြင့်ရှိကြတယ်ပေါ့အဲ့ထက်မှဇနိမ့်တွေကိုသူကဇမြင့်တွေကနှိမ့်နေစနိမ့်နေနဲ့အသားအထိမခံတာတို့စနိမ့်နေထိုင်တာနဲ့အတူတူမထိုင်တာတို့တတင်ရလည်းမထိုင်တာတို့တမီပင်လည်းမထိုင်တာတို့စနိမ့်နေထိုင်ွားတဲ့နေရာကိုဇမြင့်နေထိုင်မယ်ဆိုရင်ရေဆေးချတာတို့အဲ့လိုမျိုးတွေအထိလူလူချင်းကိုခွဲခြားဆက်ဆံတာတွေရှိတယ်အဲ့ဒီခါကျတော့ဒီစနိမ့်နေဘက်ကနေပြီးတော့ social justice ပေါ့နော်ကျွန်တော်လူမှုတရားမျှတမှုအတွက်တိုက်ခိုက်တဲ့အခါဒေါက်တာအမ်ဘတ်ကတို့ပြီးလို့ရှိရင်သူ့ရဲ့ရဘော်ရဘက်တို့ပြောလို့ရတယ်ကျွန်တော်များသောအားဖြင့်ဒီဗာမိအေဒီစ်မှာခုတ်လုပ်လေးရှိတယ်ပရီယာရာမာဆာမီသူဆိုရင်ဒါဒီအထူးသဖြင့်တေလဂူဒေတာမှာဆိုလို့ရှိရင်ဒါကာမတ်ကိုတုံးနေကာမတ်ပုံရယ်ပရီယာပုံရယ်အဘကားပုံရယ်သူတို့အဲ့သုံးခုကိုအမြဲတမ်းတုံးကြတယ်ဒါတေလဂူဒေတာရဲ့လက်ဝဲ community တတော်များဒီ၃ယောက်ပုံတုံးတယ်ပေါ့မြန်မာနိုင်ငံမှာဆိုရင်တော့ဒါကာမတ်တို့အင်ဂယ်တို့စတာလင်တို့မော်စီတုံးတို့ပုံတွေတုံးကြတယ်ပေါ့ဗျာဒါပေမဲ့အဲ့ဒီဒေတာမှာတော့ဒီအနောက်ကစတာလင်တို့မော်စီတုံးတို့တို့စိတ်မဝင်စားဘူးသူတို့ကကာမတ်ကိုတုံးတယ်အမ်ဘာကားကိုတုံးတယ်ပရီယာတာမာဆာမီကိုတုံးတယ်အဲ့သုံးယောက်ဓာတ်ပုံကိုတုံးပြီးတော့သူတို့ပါတီရေးဆိုင်ရာတွေသူတို့လုပ်ကြတယ်ဝါဒဖြန့်ကိစ္စတွေသူတို့လုပ်ကြတယ်ပေါ့ဆိုအဲ့မှာပရီယာရာမာဆာမီရကျတော့သူက self respect movement ပေါ့နော်ဒီဒါလစ်တွေအနေနဲ့ငါတို့ကငါတို့တန်မိုးထားရမယ်ငါတို့ကငါတို့တန်မိုးတတ်မှတ်ရမယ်ဆိုတော့ movement ကိုသူကစတင်တယ်အလားတူပဲဒေါက်တာအမ်ဘာကာရဲ့ဦးဆောင်မှုအနောက်မှာဒါလစ် movement တွေလည်းဆက်ရှိလာတယ်ဒီဒါလစ်တွေကငါတို့ရဲ့ဒန်းတူကြီးအတွက်ဒန်းတူအခွင့်အရေးရဖို့အတွက်ငါတို့စူးစမ်းရမယ်ဆိုတော့အတိအကျဝင်လာတယ်အဲ့လိုဝင်လာအောင်လုပ်ဖို့ကလည်းသူတို့အနေနဲ့ကရော့ပဏ္ဏမြာရော့နာကရှင်းရှင်းလေးလုပ်လို့ရတာမဟုတ်ဘူးရှိတိုင်းဆိုလုပ်လို့ရခဲ့တာမဟုတ်ဘူး။ဟိန္ဒူဘာသာအယူအဆကိုအစားထိုးဖို့အတွက်ပိုကောင်းတဲ့ဟိန္ဒူဘာသာအယူအဆကိုသူတို့ရှာရတယ်။ရှာတဲ့အခါမှာသူတို့မတွေ့ဘူး။မတွေ့တဲ့အခါသူတို့ကခရစ်ယာန်ဝါဒကိုပြန်ရှာရတယ်။မခရစ်ယာန်ဝါဒကလည်းကိုလိုနီစနစ်နဲ့အတူရောက်လာတာဖြစ်တဲ့အတွက်ကြောင့်သူတို့ကလက်မခံအောင်။အဲ့တော့သူကအစ္စလာမ်ကိုပြန်သွားရှာတယ်။အဲ့ဒီမှာလည်းဟိုမတွေ့ပြန်ဘူး။ဒီ progressive ဖြစ်တဲ့တန်ဖိုးတွေစံတွေကိုသူတို့မတွေ့ခဲ့ဘူး။ပိုဆိုးတာဟိုမူရင်းအစ္စလာမ်မှာအမျိုးဆက်ခွဲတာမရှိဘူး။ဒါပေမဲ့အရှိတောင်အာရှကိုရောက်လာတဲ့အစ္စလာမ်မှာဘယ်နီးရနေဘယ်နာဝင်လာမှမသိတဲ့ဇက်စနစ်ကရှိနေတယ်။အဲ့တော့သူတို့တော့ကအဆင်မပြေဘူး။အဲ့ဒီအချိန်မှာသူတို့ကဗုဒ္ဓဘာသာကိုသွားတွေ့တယ်။သွားတွေ့တာမှလည်းအထူးကခုနဒီဒေါက်တာအရိယဓမ္မတို့ရဲ့ဗုဒ္ဓဘာသာ version ပေါ့။ဆိုလိုတာကရှင်ဥက္ကဋ္ဌတို့လွန်မှုလည်းဗုဒ္ဓဘာသာ version ကိုသူတို့သွားတွေ့တယ်။အဲ့ဆိုလိုတာကသူတို့စီရောက်သွားတဲ့ဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာမဟုတ်တဲ့
ရှင်ဥက္ကဋ္ဌဂိုင်းဆန်တဲ့ဗုဒ္ဓဘာသာတခုသူတို့ရှိကိုဝင်သွားတာအဲ့မှာအဲ့ဟာကိုသူတို့ကလိုသလိုပြန်ပြုတ်ပြင်တဲ့အခါနီယိုဗုဒ္ဓဇင်လို့ကျွန်တော်တို့ဒီဘက်အခင်မှာခေါ်တဲ့ဝရယန္တဗုဒ္ဓဘာသာဆိုတာပေါ်လာတယ်အဲ့ဒါရဲ့အဓိကဆန်ရသွားရှင်တယ်လူတွေကို alternative တခုပေးလိုက်တာပေါ့ဟိန္ဒူဝါဒကြီးစိုးတဲ့အခါဟိန္ဒူဝါဒကိုမုံတီးနေတဲ့လူလန်းသားလူမျိုးစုရှိတယ်လူအုပ်စုရှိတယ်အဲ့လူအုပ်စုကိုဟိန္ဒူဘာသာကိုစွန့်လွတ်လူရပြီမင်းတို့တွေမင်းတို့တဲ့ဟိန္ဒူဘာသာမလိုတော့ဘူးမင်းတို့ဟိန္ဒူဘာသာဖိနှိပ်နေတာမင်းတို့ကိုလွမြောက်ပေးနိုင်တဲ့ဟာဒီမှာဒီဘာသာရှိတယ်ဆိုတော့ပေးလိုက်ဘာလို့လဲဆိုတော့ဘာသာကြီးမရှိတဲ့ဘက်ကိုသွားလို့ရှိရင်ပြဿနာရှိဆိုဟိန္ဒူနဲ့ဗုဒ္ဓဘာသာကမြန်မာနိုင်ငံမှာသာမတူဘူးလို့ပြောကြတာအိန္ဒိယမှာကဗုဒ္ဓဘာသာဆိုတာဟိန္ဒူဘာသာရဲ့အောက်ကဂိုင်းတစ်ခုလို့ဖြစ်နေတယ်ဒါပေမဲ့ဗုဒ္ဓဟာဇာစနစ်ကိုစန့်ကျင်နေတယ်အဲ့အချက်ကိုသူတို့ကကောင်းကောင်းအသုံးချပြီးတော့ဟိန္ဒူဘာသာအောက်ကနေပဲဟိန္ဒူဘာသာကိုပြန်ဆန့်ကျင်လို့ရတဲ့ဟိန္ဒူဘာသာရဲ့ element အထူးဖြင့်သူတို့ဖိနှိပ်နေတဲ့ element ကိုပြန်ဆန့်ကျင်လို့ရတဲ့ဂိုင်းခွဲတစ်ခုဖြစ်တဲ့ဗုဒ္ဓဘာသာကိုသူတို့အစားထိုးပေးလိုက်တယ်အဲ့ဗုဒ္ဓဘာသာကိုလည်းမူရင်းတိုင်းမဟုတ်ပဲနဲ့တကယ် progressive စံတန်ဖိုးတွေပါတဲ့စံဒီနဲ့ဗုဒ္ဓဘာသာတစ်ခုကိုပေးခဲ့တယ်သူတို့ကိုယ်တိုင်တောင်မှစထသင်္ကန်းနာတင်တဲ့အခါမြန်မာနိုင်ငံကိုကိုယ်တိုင်လာပြီးတော့လိလာတင်ယူသွားခဲ့တာတွေအများကြီးရှိတယ်လို့ဖတ်ဖူးတယ်ဒါဟာတကယ်ဟိုလက်ဝဲရင်းနေဆိုတော့လူတွေရဲ့တကယ် liberation movement တွေ PFLP ပထမဆုံးဥပမာဒေါက်တာအန်ဘက်ကဒုတိယဥပမာဆိုဒီလိုမျိုးဟာတွေကဒါတကယ် liberation ကိုရောက်စေနိုင်တဲ့ကိစ္စတွေအဲ့အလွန်ရောက်တော့မှသာကျွန်တော်တို့ကဒီပရိယာတို့ဒေါက်တာအန်ဘက်ကတို့ကဘာလုပ်ပြီးလဲတကယ်ဘာသာရေးကိုမလိုဘူးဆိုတာမျိုးအထိသွားတဲ့ rationality အားကောင်းတဲ့လူတွေအတွက်ကို rationalism ဆိုတာမျိုးကိုသူတို့ပြီးတယ်။အဲ့မှာဘာသာမဲ့ movement တစ်ခုကထပ်ထွက်လာတယ်။ဒါပေမဲ့သူတို့ဟာဘာသာတိုင်းကိုလိုက်တိုက်ခိုက်နေရမှာမဟုတ်ဘဲနဲ့ rational ဖြစ်တဲ့ဟာအတွက်ပဲဒီလူတွေရဲ့ liberation အတွက်ပဲသူတို့တိုက်ခိုက်ပြီးတာမျိုးသွားတယ်။အဲ့လိုမျိုး movement ကကျွန်တော်မြန်မာနိုင်ငံမှာသူဖြစ်လူကိုလိုအပ်တယ်။တော့ဒီဘက်က27ရာစုမှာနိုင်ငံကနိုင်ငံရေးအခင်းအကျင်းတွေကိုကြီးတဲ့အခါမျိုးသမီးတက်ကြွလှူရှာမှုတွေဟာအားကောင်းလာတယ်။ဒါတွေပဲဒီ LGBT လွတ်မြောက်မှုနဲ့ပတ်သက်တဲ့ကိစ္စတွေအားကောင်းလာတယ်။ဒါတွေကိုပြန်တွန်းလှန်တဲ့အင်အားစုတွေလည်းရှိလာတယ်။သူဖြင့်ဘာသာရေးအစိုးမတွေအောက်ကနေအခြေခံတဲ့ဒီ family values တွေပေါ့နော်။အမျိုးသားနဲ့မျိုးသမီးပဲရှိတယ်ဆိုတာမျိုးတွေလည်းနဲ့ပတ်သက်ရင်အဲ့ဒါပေါ်မှာအမျိုးသားတွေကဥဆောင်တဲ့လူအမျိုးသမီးတွေကနောက်လိုက်ပြီဆိုရယ်ဖို့ဝါဒကြီးစုမှုတွေဟာဒါဘာသာရေးတွေကနေအခြေခံပြီးတော့ရှိလာတာ။အဲ့လိုဘလို့တည်တာလဲဆိုလို့ရှိရင်ဒီ LGBT movement နေဒီ feminist movement တွေကိုစန့်ကျင်တဲ့လူတွေရဲ့ယာဂိုင်လုံးတော်တော်များဟာဘာသာရေးအစွန်းရောက်တည်ဒါမို့လို့ရှိရင်ဘာသာရေးကိုတစ်ဖက်လွန်ကိုးကွယ်ယုံကြည်တဲ့လူတွေမှာများသောအဖြစ်တွေ့ရတတ်တယ်။အမေရိကန်နိုင်ငံရေးခရင်းချင်းနဲ့ပြောရင်ဒါဒေါ်နယ်ထရမ့်တို့အားပေးတဲ့အင်ဝန်ကလေးတွေပေါ်ပါကစ္စတန်တို့ဘင်္ဂလားဒေ့ရှ်တို့အာဖဂန်တို့အနေထားနဲ့ပြောရင်ဒါတာလီဘန်အင်အားစုမျိုးတွေဆိုဒီလိုအင်အားစုတွေပဲများတယ်မြန်မာပါဆိုလဲအလားတူပဲဒါထေရဝါဒဗုဒ္ဓဘာသာလို့ပြောတဲ့ဟာရဲ့စာပေတွေကိုကျွန်တော်တို့ကြည့်လို့ရှိရင်ဒီ LGBT ဖြစ်တာအရင်ဘဝကံမကောင်းတာမျိုးတွေဟိုအရင်ဘဝသူများသားသမီးကိုပြစ်မှားတာဆိုတာမျိုးတွေအဲ့လိုမျိုးနှုံးစိန်နဲ့ကျွန်တော်တို့ကကြီးလာတာအဲ့လိုမျိုးဟိုဘယ်လိုပြောမလဲဖိနှိပ်ချုပ်ချယ်တတ်တဲ့ဖက်ဆစ်ဆန်ဆန်ယူဆတွေနဲ့ကျွန်တော်တို့ကငငယ်လေးကကြီးလာတာဆိုဒါတွေကိုကျွန်တော်တိုက်ထုတ်ဖို့အတွက်ဆိုရင်တော့ဒီ elements တွေ ਨੇ တွေ့တဲ့အခါကျွန်တော်ကဘာသာရေးကိုတိုက်ရိုက်ဝေဖန်ဖို့နဖူးတွေဒူးတွေရံဖြစ်ဖို့လိုတယ်ဖယ်ထုတ်ဖို့လိုတယ်တိုက်ခိုက်ဖို့လိုတယ်ဒါပေမဲ့ဒီ elements တွေကိုမကြိုက်ရုံနဲ့ဗုဒ္ဓဘာသာတစ်ခုလုံးကိုကျွန်တော်တို့ကပယ်လိုက်စရာမလိုဘူးဘာလို့လဲဆိုလူတွေထဲမှာဗုဒ္ဓလို့ပြောတဲ့စကားလုံးကိုအယမ်းချစ်ပြီးအယမ်းကြည်ပြီးမြင်လို့တဲ့လူတွေဟာမြန်မာနိုင်ငံရဲ့လူရဲ့တိုင်းနာတစ်ခုထိမှရှိနေတယ်။အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဗုဒ္ဓဆိုတာကြီးကိုဝေဖန်နေမယ်တိုက်ခိုက်နေမယ်ဆိုလို့ရှိရင်ဒီလူတွေနဲ့ပူးပေါင်းဆောင်ရွက်လို့ကျွန်တော်တို့အရန်ခတ်သွားလိုက်။အဲ့ဒီအခါကျွန်တော်တို့နောက်မှာတကယ်တမ်းတိုက်ခိုက်ဖို့လိုတဲ့အခါတွန်းလှန်ဖို့လိုတဲ့အခါကျွန်တော်တို့နောက်မှာကျွန်တော်တို့နဲ့အတူလိုက်လာတဲ့လူရှိမှာမဟုတ်ဘူး။ဆိုလိုတာကကျွန်တော်တို့ရဲ့စံတွေအကုန်လုံးကစိတ်ကူးရင်စံတွေအနေနဲ့လေထဲမှာပျောက်သွားလိုက်တယ်။ဆိုဒီဟာဆိုရင်တော့ကျွန်တော်ပြောချင်တဲ့
သူဆိုရင် Bami ADS page မှာကျွန်တော်တင်နေတဲ့ content တွေရဲ့သွားခြင်းတဲ့နည်းလမ်းကိုမြင်လိုက်မယ်လို့ကျွန်တော်ယူဆတယ်။ဘာသာရေးကိုကျွန်တော်အမြဲတမ်းမုံမိကြမလို့ကျွန်တော်ကိုယ်တိုင်လည်းပဲဘာသာရေးနဲ့ဝေးရာကိုသွားနေတာမဟုတ်ဘူး။ကျွန်တော်ဘာသာမဲ့ဖြစ်လာတာက Sam Harris အုပ်ဒီဖတ်ပြီးဘာသာမဲ့ဖြစ်လာတာလည်းမဟုတ်ဘူး။Stephen Hawking တို့ Richard Dawkins တို့စာအုပ်တွေဖတ်ပြီးဘာသာမဲ့ဖြစ်လာတာလည်းမဟုတ်ဘူး။အဲဆိုအဲ့ context တွေနဲ့ကျွန်တော်တို့မြန်မာမှာရှိတဲ့ context နဲ့မတူဘူး။သူတို့ရှိမှရှိတဲ့ context က Christianity ကိုသူတို့ကစန့်ကျင်ရင်းနဲ့ဖြစ်လာတဲ့ New Atheism movement ဆိုတာက Phantasy Machine ကြောင့်သက်တည်ပြလာတဲ့ movement ကျွန်တော်တို့မြန်မာနိုင်ငံရဲ့ context မှာ Phantasy Machine ကြောင့်ကျွန်တော်တို့ကသက်တည်ပြနေကြမလို့ဘုဒ္ဓဘာသာက Phantasy ရဲ့ပေါ်အခြေခံတဲ့ဘာသာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ရဲ့ local context ကျွန်တော်တို့လိုတယ်။ဆိုတော့ဒီအများအားဒီအနောက်တိုင်းမှာမှုတဲ့ကိုလိုနီဆန်ဆန်ကိုလိုနီယယ်ပုံစံဆန်ဆန်သူတို့ရဲ့ terms တွေ definition တွေကိုကျွန်တော်လက်ခံနေစရာမလိုကျွန်တော်တို့ကတကယ် local context local organic ဖြစ်တဲ့အရာတွေကိုဝေဖန်မှုကျွန်တော် local organic ဖြစ်တဲ့ knowledge တွေလိုတယ်ဗုဒ္ဓဘာသာကိုဝေဖန်မှုဗုဒ္ဓဘာသာထဲမှာရှိတဲ့အသွေးတွေအမြင်တွေအသည့်တွေကျွန်တော်သိဖို့လိုတယ်ဥမာပရိသတ်သမုတ်ဘတ်တောင်တေချာမပြောတတ်တဲ့ဟိုဆဝိုင်းကြီးလို့ပြောရင်းပြီးတော့ဗုဒ္ဓဘာသာကိုဝေဖန်မယ်ဆိုရင်ဒါယထာဘူတကြတဲ့တိကျမှန်ကန်ပြတ်သားတဲ့ဝေဖန်မျိုးတွေ့ရမှာမဟုတ်ဒါပေါ်ရန်ရန်ရွှီဆက်ဆံပဲကျွန်တော်တွေ့ရမှာပဲအဲ့တော့ဟိုပရိသတ်သမုတ်ဘတ်ကိုဝေဖန်မှုအနည်းဆုံးတော့ပရိသတ်သမုတ်ဘတ်ရဲ့နာမည်ကိုသိဖို့လိုတာပေါ့ဆိုရင်ဒီလိုပြီးလို့ရှိရင်ပရိသတ်သမုတ်ဘတ်ထဲမှာဘာတွေပါလဲဘယ်လိုအနမန့်တွေပါလဲအဲ့ element စီကိုတစ်ချက်ချင်းစီကျွန်တော်တို့ဘယ်လိုနားလည်ထားလဲဆိုတာမျိုးကျွန်တော်သိရဖို့လိုအဲ့လိုမျိုးပဲねဟိုပြိဿသမုပ္ပတ်လို့ပြောတဲ့အခါတိုင်းမဟုတ်ဘူးဆရာတော်ရဲ့ set wine လောက်မြင်ပြီးတော့အာဒီ set wine လောက်တော့ငါလည်းသိပါတယ်ဆိုတာမျိုးကတော့ဒါဟိုရေပိုစီဆန်နဲ့အပေါ်ရန်ဆန်နဲ့ရန်ရွှီဘိုးသူသားလို့ပြောလို့ရတယ်ဒါအထင်ကြီးစရာလည်းမရှိဘူးအများကြီးရင်အထင်သေးစရာတော့ကောင်းသေးတယ်ရှက်စရာပေါ့ဆိုဒီလိုမျိုးပေါ့အဲ့တော့အဓိကပြောချင်တာကဘာသာရေးကိုကျွန်တော်တို့ကအမြင်နဲ့မုန်းနေစရာမလိုထေရဝါဒကိုစန့်ကျင်တဲ့အခါကျွန်တော်တို့မှာ alternative တွေအများကြီးရှိတယ်ထေရဝါဒအထက်ကပဲတိုးတက်တဲ့ထေရဝါဒတွေရှိသေးတယ်ဥပမာဒေဝိုးလီတို့ပါတို့စသဖြင့်ဒါပေမဲ့သူတို့မှာလည်းပြဿနာရှိတယ်သူတို့ပြဿနာပါတယ်ဒီဘေးရင်းနေရေရာရင်းနဲ့ပတ်သက်ပြီးအမြင်နဲ့ဝေဖန်တိုက်ခိုက်တဲ့ပြဿနာလူရဲ့လားဆိုတာမျိုးကြောင့်မျိုးကုန်ထုတ်ဖို့လိုတယ်ပေးတဲ့ရေရီယာကိုဝေဖန်တိုက်ခိုက်တာကိုအပြစ်လို့မမြင်တဲ့လူတွေဟာဗုဒ္ဓဘာသာကိုဝေဖန်တိုက်ခိုက်တဲ့အခါအပြစ်လို့မမြင်ဘူးလို့လိမ့်မယ်တစ်ဖက်မှာလည်းလိုအပ်တဲ့အခါဝေဖန်မှုအတွက်အသုံးချဖို့အတွက်ဘာသာရေးဆိုင်ရာ knowledge တွေလိုအပ်တယ်အဲ့လို knowledge မျိုးကိုကျတော့တကယ် reform လုပ်နေတဲ့လူတွေဆီကရှင်တို့ရနိုင်တယ်ပြောချင်တာကတော့အဓိကဒီလောက်ပါပဲဘာသာရေးကိုဝေဖန်သင့်တယ်အတူတူဖြင့်ဘာသာရေးဟာကျွန်တော်တို့လူမျိုးမှုကိုဖိနှိပ်နေတဲ့အခါမှာဘာသာရေးနဲ့ထိတ်ထိတ်တွေးမှုလိုအပ်တယ်မဟုတ်ဘဲနဲ့သူ့အနေနဲ့သူနေနေတဲ့ဘာသာရေးဆိုင်ရာ element တွေရှိတယ်အဲ့ဒါကြီးနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကစီယုံရေးသဘောနဲ့ဝေဖန်မှုလိုတယ်ရန်သူအနေနဲ့ရန်ဘက်ဖြစ်လာအောင်ဝေဖန်မှုအထိမလိုအပ်ဘူးတခါတလေကျွန်တော်တို့ရဲ့လူမျိုးမှုဆိုင်ရာaspiration ဟာဘာသာရေးစီရင်ဒီလာတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်အထူးသဖြင့်ကျွန်တော်တို့ဒီအခုလက်ရှိဖြစ်နေတဲ့အချိန်ဒီမှာဆိုလို့ရှိရင်ဗုဒ္ဓဘာသာကိုလေ့လာရင်းနဲ့မြန်မာတွေရဲ့ဗမာတွေရဲ့ဒီမြန်မာနိုင်ငံမှာရှိတဲ့လူမျိုးစုတွေရဲ့ democracy federal ဆိုင်ရာလူမျိုးမှုတွေကိုအားပေးနေတဲ့ယဟန်တော်တွေရှိရဲ့ဗုဒ္ဓဘာသာအသင်းအဖွဲ့နိုင်ငံတကာဗုဒ္ဓဘာသာအသင်းအဖွဲ့ရှိတယ်။ဆိုဒီလူတွေဟာဒီဗုဒ္ဓဘာသာဆိုတဲ့ identity ပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရဲ့ liberation struggle ကိုအားပေးထောက်ခံနေတာဖြစ်တယ်။အလားတူပဲတချို့ဆိုလို့ရှိရင်ကျွန်တော်တို့အားပေးထောက်ခံနေတာဟာ Buddhism ပေါ်မှာအခြေခံတဲ့ဒီ democracy စံတွေကိုသူတို့သဘောကျပြီးတော့
inspire ဖြစ်သွားတာမျိုးလည်းရှိတယ်ဒါတချို့ဆိုရင်လည်းဒါမြန်မာနိုင်ငံမှာလည်းရှိပါတယ်တချို့ Korean ဘာသာဝင်တွေတချို့ Islam ဘာသာဝင်တွေဆိုရင်လည်းတို့အသက်ဆိုင်ရာဘာသာကြီးအစုံအမကိုတို့နားလည်လိုက်တဲ့ပုံစံကကျွန်တော်တို့ရဲ့ Liberation Movement ကိုအားပေးဖောက်ခံတဲ့ပုံစံဖြစ်သွားတယ်ဆိုတော့ဒါမျိုးတွေကြတော့ကျွန်တော်ကမလိုအပ်ရင်မဝေဖန်တင်ဘူးပေါ့ဝေဖန်တော့လေပြဿနာတော့မရှိဘူးမဝေဖန်သင့်ဘူးလို့ပဲကျွန်တော်တို့ပြောတယ်ဒါပေမဲ့မဝေဖန်ရဘူးလို့တော့မပြောချင်းမြန်မာနိုင်ငံကဘယ်တော့မှလွတ်လပ်စွာဝေဖန်ဝင်ရခဲ့တဲ့နိုင်ငံမဟုတ်ဘူးအထူးသဖြင့်မြန်မာနိုင်ငံရဲ့တမိုင်းကြောင့်ကြည့်လို့ရှိရင်ဘာသာရေးဝေဖန်တဲ့လူတိုင်းဟာဆိုးရွားတဲ့ကစ္စမာကိုကြုံရတယ်အဲ့လိုနိုင်ငံမှာဘာသာရေးဝေဖန်မှုအခွင့်အရေးဟာရှိကိုရှိတင်တယ်တိုက်ကိုတိုက်ထုတ်တိုက်ပေးရမယ့်အခွင့်အရေးရပိုင်ခွင့်ဖြစ်တယ်အဲ့တော့ဟိုလက်ဝဲတို့လက်ရာတို့ဘယ်တိုက်တယ်ဘယ်ယူယူဘာသာမဲ့တွေဘာသာရေးကိုမဝေဖန်ရဘူးလို့ပြောတဲ့လူကဒါစစ်တပ်နဲ့မဆာလာခင်နဲ့ဟောနေဟိုအစောဆုံးပြောရင်ဒါဦးနုတို့ဖာစာဘလာအစိုးရနဲ့ဘာမှကွာတဲ့ကောင်တွေမဟုတ်အာနာရှင်တရေမကုံသေးတဲ့ဖက်စစ်တသားကောင်တွေပဲလက်ဝဲပဲဖြစ်ဖြစ်လက်ရပဲဖြစ်ဖြစ်ဘာသာရေးအစွန်းရောက်ပဲဖြစ်ဖြစ်ဘာသာတစ်ခုရှိပဲဖြစ်ဖြစ်ဘာသာမဲ့အချင်းချင်းပဲဖြစ်ဖြစ်မြန်မာနိုင်ငံရဲ့လူမှုဆိုင်ရာအခြေအနေအရဘာသာရေးနဲ့ပတ်သက်ပြီးတော့ဝေဖန်တဲ့လူတိုင်းဟာစက်သိမ်းမလာခဲ့ဘူးဖိနှိပ်ခံခဲ့ရတယ်။အဲ့ဒီအချက်ကြောင့်ကိုပဲဘာသာရဲ့ဘာသာမဲ့တိုင်းဟာမြန်မာနိုင်ငံမှာနေနေသည်၍မြန်မာနိုင်ငံနဲ့ပတ်သက်နေသည်၍ဘာသာရေးနဲ့ပတ်သက်ရင်ဝေဖန်ပိုင်ခွင့်ရှိကိုရှိရမယ်။ဒါပေမဲ့မဝေဖန်တင်ဘူးဆိုတာကိုတော့ convince လို့ရရမှာပေါ့။ဒီလောက်ပါပဲ။ပြောချင်တာတော့ဘာသာရေးဝေဖန်မှုအခွင့်အရေးရှိရမယ်။မရှိရဘူးလို့ပြောတဲ့လူတွေဟာဘာသာရေးအဆုံးရောက်တည်ရဲ့ useful idiots တွေဖြစ်နေတာပဲအလားတူပဲကျွန်တော်တို့ကဘာသာရေးနဲ့ပတ်သက်ပြီးတော့လေအားနိုင်ရာတိုင်းတွေ့တိုင်းပထွေးမုံမုံနေစရာမလိုဘူးကျွန်တော်တို့ရဲ့လွတ်မြောက်မှုတရားမျှတမှုအတွက်ပိတ်ပင်နေတဲ့အခါဘာသာရေးကိုတိုင်းရိုက်ဝေဖန်ရမယ်တခြားအခြေအနေမှာတော့စီယုံမှုတံတန်းနဲ့ကျွန်တော်တို့ဝေဖန်တာပို့ပြီးတော့တင့်တော်လိုက်မယ်ဒီလောက်ပါပဲဘာသာမဲ့နီကာအဆုံးသတ်လိုက်ပါပြီဒီမှာပဲ